乱了家的捏迹都不打不要紧你也不留泪就奶奶你谁看呀我家就没我也没个车队就提个不背离你们提个泪我不乱别路查拉起自卑ကျွန်တော်အဲ့လို vocal ဘယ်လိုလေးဆိုပါဘယ်လိုဆိုပါဒါတင်ကြပြတာပြရပဲကျွန်တော်ကမှအဲ့လိုတင်ပြနှစ်ယောက်ပဲရှိတယ်တမတစ်ယောက်ကကျွန်တော်ဦးလေးဒါမြန်မာတမ်းမှာဘက်မှာသူကျွန်တော် service senior တက်ဝင်လိုက်ပေါ့နော်အဲဒါဒီဘက်ခစ်ပေါ်မှာတင်တာအကိုပဲအဲဒီ language တချင်တွေကတော့ညီလေးအောင်အချေရဲ့သူ့တချင်တွေပေါ့နော်သူ့တချင်တွေ2019နှစ်ကထွက်ခဲ့တယ်ချင်းဟောင်းလေးပေါ့ဒါပေမဲ့ကျွန်တော်ကကြိုက်လို့ဒါနှစ်ယောက်ပြန်တွဲပြီးတော့အစ်စ်တဖန်ပြန်ပြီးတော့ဖန်တီးရပါတော့နော်ဖန်တီးရချင်းပုံစံလည်းပြောင်းသွားရဲ့နောက်ပြီးတော့ကိုဟဲဆိုတော့ပူကောင်းတာပေါ့ပြန်ကိုဟဲဆိုတာကကိုဟဲကိုတိုင်းစီစဉ်ပြီးတော့ကိုဟဲကိုတိုင်းဆိုရယ်ဆိုတော့အာအဲ့ဒါကျွန်တော်တချင်းကျွန်တော်ပြောပါဘောကျွန်တော်ကဟိုကိုတိုင်းဟိုကိုတချင်းပေါ့နော်အဲ့တော့ဘောကအိမ်မက်ထဲရတခုပေါ့ကိုတချင်းဟိုဒါအရန်နာမည်ကျော်ကြားအောင်မြင်တဲ့အရန်နာမည်ကြီးရဲ့အဲ့လိုဟိုတေးတေးဆိုပေါ့နော်ကိုရီလေးသားရဲ့အကူကဆိုကိုဟဲဆိုရယ်ဆိုတော့ဒါကျွန်တော်တက်ကလုံးဝအတိမတော့ဆုလိုက်ဒီချင်းလေးကဟိုအရင်ကကြိုက်တယ်ဒါပေမဲ့ဆက်ရဲ့အရင်ကလည်းအတီထားဆိုထားတာပေါ့ရိုက်ထားတာအရင်ကောင်းတယ်ဟိုတကယ်နာမည်ကြီးမင်းသားမင်းမီးတွေတကယ်နာမည်ကြီးဝိုင်းနေနော်အကုန်လုံးနဲ့အတေချာလေးထုတ်ထားတာပေါ့နော်ဒီချင်းလေးကထွက်သွားဒါပေမဲ့တစ်ခါအဲ့ဒီကဟိုအရင်ကြိုက်နေတာဒီကောင်မှညီလေးနဲ့ကျွန်တော်တို့နှစ်ယောက်ကအရင်ညီကိုတမျှအရင်တည်းကကိုချစ်ခင်တယ်တွဲတယ်သွားတယ်လာတယ်ပေါ့နော်အဲ့တော့သူနဲ့မှကျွန်တော်ကတချင်းဆူတရားတော့အတွဲတချင်းမရှိဘူးမရှိဆိုတော့အရင်တော့တချင်းချင်းတော့ထွက်ဖို့ရတယ်ဒါပေမဲ့တကယ်ကလည်းအဲ့လိုပေါ့နော်တော်တော်ခါကျရင်ပွဲတွေပိုင်းစုံနေစူအောင်ဆိုပြီးတော့တချင်းကမရှိဘူးပေါ့မရှိတော့ကဲဒီတချင်းလေးတော့အခုကြိုက်တယ်ဒီတချင်းလေးတော့လည်းကိုပြန်ဆုံမယ်ပေါ့နော်ဟိုအစ်စ်မလုပ်တော့ပဲနေဒီတချင်းလေးကိုအစ်စ်အနေနဲ့ပြန်ပြီးတော့ပြန်ထုတ်ကြမယ်ဆိုပြီးတော့တို့ဖြစ်တာအဲကျွန်တော်ရဲ့ကျွန်တော်ညီလေးတယောက်ထုတ်ဝင်ကြော်ပေါ့နော်အဲဒါနှစ်ယောက်ဒါကျွန်တော်ရေးရအဲအဲတချင်းတော့မှဒါကျွန်တော်ဟိုတကယ်ဇလန်းအဖြစ်ပြက်လေးပေါ့နော်အများကြီးပေါ့နော်အရန်ဒီတစ်ချင်ကဒါတကယ်အဖြစ်ပြက်ကိုကျွန်တော်ကဟိုဟာဟိုလိုပြီးတော့ဟိုကြော်ယူယူပြီးတော့ရေးထားပေါ့နော်ဟုတ်အဲဘယ်ဖြစ်ရတော့ကျွန်တော်တကယ်တယောက်ပါပေါ့နော်တကယ်တင်တယောက်ပါပေါ့သူကအဲ့လိုပေါ့သူနဲ့သူအကြောင်းတက်တဲ့လေးနှစ်လုံးလုံးအကြောင်းတက်ခဲ့ပေါ့လေးနှစ်အကြောင်းတက်ခဲ့တာမှာအဲ့တကယ်ချင်းကသူကသူတကယ်ဟိုပေါ့သူ best friend កောက်မှလေးရှိရယ် best friend ဆိုတာဟိုပေါ့တကယ်ချင်းပေါ့နော်အဲ့ကောင်မှလည်းအကြီးစားရှိရယ်အကောင်လေးကနောက်ဆုံးသူကဒီ၄နှစ်လုံးလုံးမှာသူကတစ်ဖက်သက်ကြိုက်ရဒါပေမဲ့သူ့ကောင်မလေးကရည်စားရှိတယ်ဒါပေမဲ့လည်းအဲသူကနောက်ဆုံးဟိုကောင်မလေးကဟိုမင်္ဂလာဆောင်သွားပေါ့နော်အဲဒါပေမဲ့သူကအဲ့မှာဟိုမင်္ဂလာဆောင်သွားတဲ့သူကဖွင့်မပြောပဲနဲ့အဲအဲ့လိုအဲကြာကြောယူကျွန်တော်ယူပါပေါ့နော်အဲကျွန်တော်ဟိုပါပေါ့ဗာလေငါရင်တွေကအချစ်တွေပေါ့နော်အဲမပြောဖြစ်ခဲ့ဘူးပဲလေဆိုပြအဲအဲ့တချင်စားထွက်လာမလို့ချာနေရှိတို့ပူတာလျာစီမိရဲ့ပြုံးနေလေယူနိုင်နေဒီစိတ်ခါရမှာကားဆိုဝေးနိုင်နေအချစ်တွေပြောဒီခေဘူးပဲနေတိရဲ့လေငါကလည်းမပေးလို့ချာရချင်းစုပဲကျွန်တော်ကတော့လွမ်းတာပေါ့ကျွန်တော်လည်းပေါ့ကျွန်တော်ကတော့ကျွန်တော်ကတော့တော်တော်လက်ရှိကြုံထားဆိုပါတော့အဲ့လိုအတွေ့အကြုံတွေကအဲ့လိုအဲ့လွမ်းတဲ့တန်ယူကောင်းအသည့်အဲ့တော့ဒီတစ်ချင်းเนี่ยသူ့တက်ဖို့အတိတ်ပဲရှိပါကျွန်တော်တက်ဖို့ပြီးတော့အတိတ်ပဲရှိပါတိုက်ဆိုင်လိုက်တာဘွားကြတော့တယောက်ထဲဝယ်ချစ်တယ်တယောက်ထဲဝယ်ယူတော့ तू မအတိတ်ပြီးတော့လွမ်းတဲ့တာအတိတ်မရှိဘူးကျွန်တော်ကတော့ဟိုပို့ပြီးရှိရပါတော့ကျွန်တော်ကတော့လက်ရှိမှာလဲအဲ့ခံစားချက်ကြီးကဟိုခံစားထားရတယ်ဆိုတော့ဒါချစ်တဲ့သူနဲ့ဒါလှမ်းဝေးနေတော့အဲချစ်တဲ့သူနဲ့ဝေးထားပါတော့ဒါပေမဲ့လွမ်းနေဆိုတော့ကျွန်တော်ကတော့ဟိုပြတ်သွားလို့ဖြစ်တဲ့ဟာပါတော့အဲဘာလဲဟိုမဟုတ်ဘောဟိုတစ်ဖက်သက် one sided left တော့မဟုတ်ဘူးနော်ဟိုကျွန်တော်တို့ဒီဇလန်းနဲ့ကပုံစံတော့မဟုတ်ဘူးဒါဒီချင်းကတော့အသေးကွဲဆယ်ဆိုတာထက်အဲ့လိုပေါ့ဟိုကိုကအရန်ချစ်တယ်ချစ်ပြီးတော့ဖွင့်လဲမပြောလာရဘူးပေါ့နော်ဒါကျွန်တော်ရဲ့ကြောယူရဟာ
ဖို့မပြောလိုက်ရဘူးဒါပေမဲ့ဟိုသူကော်မလေးကတော့ကော်မလေးမတိလဲအဆင်ပြေရပေါ့နော်ဒါပေမဲ့အဲဒီလွမ်းကွင့်ပေးလို့အဲထာဝကျေးဇူးပါဆက်ပြီးတော့အဲဒီကအခြေဆုံးစာပါလေးရတာပါလွမ်းလို့ကြတဲ့မျက်ရည်မတုပ်ဖူးထားပြစီလွမ်းလို့ကြတယ်မတုပ်ထားပြစီမင်းရဲ့အပြုံနဲ့လဲယူနိုင်တယ်အဲမင်းရဲ့အပြုံလဲယူနိုင်တယ်နိဆန်ကကြိုးပဲကကြိုးဆိုတော့ကျွန်တော်ဒီဟိုဟာလေးရရှိရပေါ့နော်ဟိုဒီဟိုဘာလဲချိုးထိုးရရတယ်အဲအဲ့လိုပါအဲ့ဟာဟိုမင်းမင်းတည်ဆိုတည်ရှင်းဆိုရှင်ပေါ့အဲ့အဲ့အဲ့တဘောပဲမင်းတည်ဆိုရှင်းဆိုရှင်မင်းခြိုက်တာလို့ငါမင်းအမြဲတမ်းချစ်နေပဲဟမ်အဲ့အဲ့တဘောပါလွမ်းလို့ချရဲ့ညေရှိမတော်ဘူးထားပြရစေမင်းအပြုံနဲ့လဲယူနိုင်တဲ့နေစိတ်ခါရငါကချိုးပဲညာရင်နေငါချစ်တွေပြောပြီးခဲဘူးပဲလေနေမတိကလေကလွန်ဝင်ပေလို့တာရာကျေစုပဲငါကလွန်ဝင်ပေလို့တာရာကျေစုပဲအရင်ချစ်တတ်တဲ့သူရဲ့ဟိုဟာမှာနှလုံးသားမှာအကုန်လုံးကဒီတိုင်းမှာပဲကိုချစ်တဲ့သူရဲ့စကားတစ်ခုမှာဘာပဲပြောပြောဟိုဘာပဲလို့လို့တိဆိုစီရှင်လို့ရှင်ပေါ့နော်ချစ်နေရဲ့ချစ်တဲ့စိတ်တစ်ခုနဲ့အလုံးအလိုလိုလို့မြင်ပါပဲဟာအဲ့အကြမ်းမလို့ပဲဟိုဘာလဲဟိုပါတော့အရန်ချစ်တတ်တဲ့နှလုံးသားပိုင်ရှင်တွေအများကြီးဖြစ်လာတယ်။ခဲရကြတယ်သူကအရန်ချစ်တာပါ။ကျွန်တော်အမမလင်းရတယ်။အရန်ချစ်အဲ့လိုဘွားမအဲ့လိုချစ်ခံဘူးချင်တယ်။အဲ့လိုလေးပါကိုဘလို့ကောင်းဆူဆူပေါ့နော်ပေပေဆူဆူပေပေတေတေကျွန်တော်ကလည်းအဲ့လိုမဆူထင်တာပါပဲ။ကျွန်တော်အဲ့လိုဟိုဒါပေမဲ့အဲ့လိုအကိုလိုပေါ့နော်အကိုဆိုလည်းဘာမှမဆူဘူး။အေးဆေးဆေးနေရအကိုအားလုံးနဲ့ချစ်အောင်နေတော့အဲ့လိုပါအမကအရန်ချစ်တာပေါ့နော်အဲ့လိုအားကြပါအားကြရအောင်ပြပြအဓိကကတော့ကျွန်တော်အကောင်းဆုံးစူးစမ်းထားတယ်ဒါပြိတ္တရဲ့တတ်မှတ်မှုပေါ့နော်သူတို့ရင်းနေဘလောက်ကြီးရောက်သွားလဲဆိုတဲ့ဟာပါပဲကျွန်တော်အဲ့ဟာပဲအဲ့ဒါပါပဲအဓိကကတော့ကျွန်တော်တို့အများကြီးဟိုညှော်လင့်တာတော့ပိုရရင်တော့အကောင်းဆုံးပေါ့နော်အများကြီးတော့ညှော်လင့်မအောင်ဒီကတော့ကျွန်တော်တို့ပေးလိုက်တဲ့အမှုပညာတစ်ခုနော်အားလုံးရှင်ထဲမှာခံစားချက်တွေကူးဆက်သွားရမယ်ကျေနပ်ပါခုလက်တော်တော့ကျွန်တော်တို့ရဲ့ကိုပိုင် Facebook နော် YouTube Channel တွေမှာကျွန်တော်တင်ထားပါတယ်နောက်ထပ်တခြားသော International streaming platform ရေရှိပါเนาะဒါ local မှာဆိုရင် flow เนาะ flow ပြီး mellow mellow ဟုတ်အဲ့ဒါညာနောက်ပြီး international streaming တွေညီလေး international เนาะ spotify တို့ tidal တို့ပေါ့เนาะအဲ့ဒါနဲ့အကုန်လုံးနားထောင်လို့ရပါတယ်ဟောဟောတဆူဆိုရင်နိုင်ငံခြားမှာ apple music ပေါ့ apple music တို့ soundcloud တို့အများကြီးပဲအကုန်ပဲပေါ့เนาะနိုင်ငံတကာကျွန်တော် international platform မှာ streaming platform တော့အများကျွန်တော်တင်ထားပြီးပါပြီကိုခဲကကြတော့ hair လေးပေါ့เนาะကျွန်တော်ကတော့အောင်ရချစ်ပေါ့ကျွန်တော်ကနာမည်အရင်းနေပဲဟုတ်တယ်UG မှာလည်းရှိနော် UG entertainment ပေါ့ UG entertainment ဟို YouTube channel နောက်ပြီး UG entertainment page ပေါ့နော်အဲ့မှာအကုန်တင်ထားပါတယ်